အဲ့တော့ဆရာတို့ကဒီကွန်ပျူတာ science ကိုသင်တဲ့အချိန်မှာကွန်ပျူတာတစ်လုံးဘယ်လိုအလုပ်လုပ်သလဲဆိုတာကိုအဓိကထားပြီးတော့သင်ကြားပေးတာဖြစ်တယ်အဲ့တော့ကွန်ပျူတာကိုသင်တဲ့အချိန်မှာအရိုးရှင်းဆုံးဖြစ်တဲ့ Arduino နဲ့သင်ပေးတာဖြစ်တယ် Arduino ကိုကွန်ပျူတာအသေးသားလေးလို့သဘောထားလိုက်လို့ရအဲ့တော့ Arduino မှာကွန်ပျူတာမှာအလုပ်လုပ်တဲ့အဓိကအခြေခံတွေကိုသူ့စီမှာဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုဒီနေ့ရှင်းပြပေးမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါ Arduino Uno ရဲ့ပုံဖြစ်တယ်အဲ့တော့သူ့မှာဆိုလို့ရှိရင်အဓိက pin group 3ခုရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင် power group ဒီမှာသူစာလဲရေးထားတယ် power ဆိုပြီးရေးထားတယ်အဲ့တော့ power group မှာဆိုလို့ရှိရင်အဓိက pin ကတော့ဒီ 3.3 volt ထုတ်ပေးတယ်ဒါတော့အသုံးပြုတာခဲရင်ပါတယ်5 volt နဲ့ ground ကတော့အများတန်းဒီပါသုံးရတယ် ground ကအသုံးများလို့ဒီမှာတပင်ဒီဘက်မှာပင်တပင်ထုတ်ပေးတာအဲ့တော့ power အနေနဲ့တကယ်သုံးတာကအသုံးများတာကဒီပင်လေးပင်အသုံးများတယ်5 volt တပင် ground 3ပင် VIN ကတော့ဘာအတွက်သုံးတာလဲဆိုတော့ VIN ကတကယ်လို့ Arduino ကို USB ဒီဘက်မှာ power ပေးတဲ့ USB နဲ့ဒါမှမဟုတ်လို့ရှိရင် DC power jack ခေါင်းလေးနဲ့ power ပေးတာမဟုတ်ဘဲနဲ့ဒီ VIN ကနေပေးခြင်းလည်းပေးလို့ရတယ် VIN နဲ့ ground နဲ့ဆက်လိုက်လို့ရှိရင်အပြင်က external power source ကနေပြီးတော့ VIN နဲ့ ground ကို5 volt ထည့်ပေးလိုက်ရင်လည်း Arduino ကို power ပေးလို့ရတယ်ဒါတော့ဒီဘက်ပိုင်းက Arduino ရဲ့ဒီ power ပေးတာနဲ့ဆိုင်တဲ့ပိုင်း reset ကတော့ reset button လေးလိုပဲဒီကောင်က Arduino program ကိုအစအနေပြန် run ဖို့အတွက်ဒီပင်ကိုသုံးလို့ရတယ်เนาะကျန်တဲ့ပင်လေးတွေကတော့ခဏထားကြလိုက်အဲ့တော့နောက်အုပ်စုတစ်စုကတော့ analog input ဒီပင်တွေကဘာအတွက်သုံးတာလဲဆိုတော့ analog value တွေ input ဖတ်ဖို့အတွက်သုံးတာအဓိကတော့ input ဖတ်ဖို့အတွက် analog value တွေဖတ်ဖို့အတွက်သုံးတယ်ဒီပင်နံပါတ်0ကနေပြီးတော့13ထိရတော့ digital လို့ရေးထားတယ်အဲ့ဒီမှာပင်နံပါတ်0နဲ့1က THRS လို့ရေးထားတယ်အဲ့ THRS ဒီ transmit နဲ့ receive ကိုပြောတာဖြစ်တယ် transmit နဲ့ receive ဆိုတာ USB ကြိုးကလာတဲ့ကြိုးလေးချောင်းထဲမှာနှစ်ချောင်းက power နဲ့ ground နဲ့ဆက်ထားတာဖြစ်ပြီးတော့ကျန်တဲ့နှစ်ချောင်းကဒီ0နဲ့1နဲ့ဆက်ထားတာဒါကြောင့်မို့လို့ကွန်ပျူတာနဲ့ချိန်ပြီး program ရေးတဲ့ချိန်မှာဒီပင်တစ်ပင်ကိုပစ္စည်းချိတ်သုံးလို့မရဘူးဒါကြောင့်မလို့ဆရာတို့ကဒီပင်တစ်ပင်ကိုများသောအားဖြင့်အလွတ်ချန်ထားတယ်ပင်နံပါတ်2ကနေစသုံးတယ်13ထိဆရာတို့သုံးလေးရှိတယ်အဲ့တော့ဒီပင်လေးတွေကိုဆရာတို့ဘာပင်နေလို့ခေါ်လဲဆိုတော့ GPIO ပင်နေလို့ခေါ်တယ် General Purpose Input Output ပင်နေဆိုလိုချင်တာအထွေထွေသုံးနေပေါ့လေ Input Output လုပ်ဖို့အတွက်အထွေထွေသုံးတဲ့ပင်နေလို့ခေါ်တယ်အဲ့တော့ Arduino လေးကဒီကွန်ပျူတာတစ်လုံးလို့ပြောလို့ရတယ်တကယ်တော့ Arduino ဆိုတာတဲ့ဒီ chip လေးပေါ့လေဒီ Artemica chip လေးပေါ့ Artemica 328ဒါမှမဟုတ်ရှင် Artemica 328P အဲ့ chip လေးကတကယ်တော့ကွန်ပျူတာတစ်လုံးလို့ပြောလို့ရတယ် chip ထဲမှာနေလိုအပ်တဲ့ဒီ information တွေအကုန်လုံးကိုတင်ထားနိုင်တယ် process ပြုလုပ်ပေးနိုင်တယ် input output ဖတ်ပေးနိုင်တယ်အဲ့တော့ကွန်ပျူတာတစ်လုံးကအဓိကဘာကြီးလုပ်လဲအဲ့တော့အလွယ်မှတ်ရမယ်ဆိုရင်နံပါတ်1ချက်ကွန်ပျူတာတစ်လုံးက input တွေဖတ်မယ်နံပါတ်2ချက် store လုပ်မယ်အဲ့ဒီထည့်ပေးလိုက်တဲ့ input တွေကိုသူ့ကို store လုပ်ထားနိုင်တင်ထားနိုင်နံပါတ်3ချက်က process လုပ်မယ် process လုပ်တယ်ဆိုတာလွယ်လွယ်လေးပါပဲအပေါင်းတို့အမြောက်စားကြီးလားငယ်လားတူလားမတူဘူးလား and or not အဲ့ဒါတွေလုပ်မယ်ဒါတွေကလူသားတွေနေ့တိုင်းစဉ်းစားနေတဲ့အချက်တွေပဲဖြစ်တယ်လူတယောက်စဉ်းစားတာဒီချက်တွေနဲ့ပဲစဉ်းစားတာဖြစ်တယ်နံပါတ်4ချက်ကနောက်ဆုံးချက်ကတွက်ချက်လို့ရလာတဲ့အဖြေတွေကိုသူ store လုပ်ထားတယ်အဲ့ store လုပ်ပြီးသားတွက်ချက်လို့ရတဲ့အဖြေတွေကိုအပြည့်ကိုပြန်ထုတ်ပြီးတယ်အဲ့တော့ LCD ပေါ်မှာစာသားအနေနဲ့ပြပေးမယ်ပုံအနေနဲ့ပြပေးမယ် sound box ကအတန်အနေနဲ့ထုတ်ပေးမယ် printer ကနေပြီးတော့စာရွက်ကို print လုပ်ပြီးတော့ထုတ်ပေးမယ်အဲ့တော့အပြင်က LED တွေလင်းသွားမယ်အပြင်က machine တွေလဲသွားမယ်ဒီနည်းနဲ့အပြင်ကိုပြန်ထုတ်ပေးမယ်အဲ့တော့ input output ရှိမယ် process ရှိမယ်
store လုပ်တာရှိမယ်၄မျိုးပဲရှိမယ်အဲ့၄မျိုးကိုဆောင်ရွက်နိုင်တဲ့ကောင်ကိုကွန်ပျူတာလို့ခေါ်တယ်အဲ့တော့ Arduino တစ်လုံးမှာ programming စတင်တဲ့အချိန်မှာဘယ် programming ပဲတင်တယ်ဒီ၄ခုအခြေခံဒီ၄ခုကိုအသုံးပြုနိုင်အောင်သင်ရတယ် input ကို programming နဲ့ဘယ်လိုဖတ်မလဲ store programming နဲ့ဘယ်လိုလုပ်မလဲခုနပေါင်းတော့ပြောင်စာကြီးလားငယ်လားတူလားမတူဘူးလား and or not အဲ့ဒါတွေကို programming နဲ့ဘယ်လိုလုပ်မလဲ user သိအောင်အဖြေတွေ output ထုတ်ပေးတာကိုဘယ်လိုလုပ်ကြမလဲဒီ၄မျိုးကဒီ programming ရဲ့အခြေခံအစအဦးသိရမယ့်အရာတွေဖြစ်တယ်အဲ့ဒါတွေကိုဆရာအနေနဲ့တစ်ခုချင်းတစ်ပိုင်းချင်းရှင်းနေအောင် exercise တွေအများကြီးနဲ့သေချာသင်ပေးမှာဖြစ်တယ်ဒီနေ့တော့ကွန်ပျူတာအကြောင်းအခြေခံသိပြီးသွားပြီမို့လို့ဒီလောက်နဲ့ပဲအဆုံးသတ်လိုက်တော့မယ်အားလုံးကိုကျေးဇူးတင်ပါတယ်